စမပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဖေဖော်ဝါရီလ16ရက်မင်းစမနျူးစ်အဝါမင်းစမသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျမစန်းချိန်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့အမေရိကန်အစိုးရက NUG ကိုတရားဝင်ဆက်ဆံမှုပြုလုပ်လာတဲ့သတင်း။မြန်မာကိုလက်နက်တွေရောင်းချပေးခြင်းမရှိဘူးလို့စင်ကာပူပြောတဲ့သတင်း။2023ခုနှစ်မှာကမ္ဘာတဝန်းမှာစားတောက်ကုန်စည်းနှုန်းတွေပုံမှန်မြင့်တက်လာနိုင်ဖွယ်ရှိနေတဲ့သတင်းဂျပန်သတင်းထောက်ကမြန်မာသတင်းအချက်လက်တွေကိုဖြန့်ဝေရေး DocuAten Project ပြုလုပ်လာတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်အမေရိကန်အစိုးရက NUG ကိုတရားဝင်ဆက်ဆံမှုပြုလုပ်လာပါတယ်ဒီသတင်းအပြည့်စုံကိုမတ်ရွှေကြည်ကတင်ဆက်ပေးမှာပါရှင်မြို့သားညီညွတ်ရေးအစိုးရ NUG နဲ့မိဖတ်တွေအဖြစ်ယက်တီသွားမယ်လို့အမေရိကန်နိုင်ငံသားရေးဝင်ကြီးဌာနအရက်သားလုံခြုံရေးဒီမိုကရေစီနဲ့လူ့ခွင့်ရေးဆိုင်ရာလက်ထောက်နိုင်ငံသားရေးဝင်ကြီး Mrs. Ezra Zia ကပြောကြားလိုက်ပါတယ်။ February 13ရက်နေ့ညနေပိုင်းကအမေရိကန်ပြည်ထောင်စုရှိမြို့တော် Washington DC 15လမ်းမှာအမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဌာနရုံးကိုအခမ်းအနားနဲ့တရားဝင်စတင်ဖွင့်လှစ်ရမှာအမေရိကန်အစိုးရရဲ့ကိုယ်စားလှယ်အဖြစ်လက်ထောက်နိုင်ငံသားရေးဝင်ကြီးကတက်ရောက်ဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။ NUG ရုံးဖွင့်ပွဲကိုတက်ရောက်လာတဲ့လက်ထောက်နိုင်ငံသားရေးဝင်ကြီး Mrs. Ezra Zia ကမြန်မာစစ်အုပ်စုရဲ့လုပ်ရက်တွေကိုလက်မှတ်ခံနိုင်ကြောင်းနဲ့ NUG ရဲ့မိဘအဖြစ်ဆက်လက်ရည်တည်သွားမယ်လို့ပြောဆိုခဲ့တာပါ။ NUG နဲ့အမေရိကန်အစိုးရလွှတ်တော်တို့ရဲ့ခိုင်မာတဲ့ဆက်ဆံရေးကောင်းတွေတည်ဆောက်နိုင်ဖို့ကောင်းမွန်တဲ့အလားအလာတွေရှိလာပြီလို့NUG ဦးဆောင်သူတွေကလည်းပြောကြားခဲ့ပါတယ်။ NUG ရုံးခန်းတွေကိုလက်တလောမှာချက်၊တောင်ကိုရီးယား၊ဂျပန်၊နော်ဝေး၊ပြင်သစ်၊ဩစတြေးလျနဲ့ UK တို့မှာဖွင့်လှစ်ထားပြီးဖြစ်ပါတယ်။ NUG ကိုအစိုးရတရက်အဖြစ်နိုင်ငံတကာကအသိအမှတ်မပြုသေးပေမယ့်အမေရိကန်၊ဥရောပနဲ့အနောက်အင်အားကြီးနိုင်ငံတွေရဲ့တရားဝင်ဆက်ဆံမှုတွေအသိအမှတ်ပြုမှုတွေကိုရလာတယ်လို့ NUG နိုင်ငံသားရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဒေါ်စင်မအောင်က NUG နိုင်ငံသားရေးရုံးဖွင့်ပွဲနဲ့အတူကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။တရားဝင်အစိုးရတရက်အဖြစ်တရားဝင်ဆက်ဆံမှုလုပ်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တောင်းဆိုချက်ကိုအမေရိကန်အစိုးရဘက်ကလိုက်လျောမှုရှိလာတယ်လို့ဒေါ်စင်မအောင်ကပြောပါတယ်။မြန်မာနိုင်ငံမှာ2021ခုနှစ်စစ်အာဏာသိမ်းပြီးနောက်ပိုင်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့စစ်ကောင်စီတို့ဟာနိုင်ငံတကာကအစိုးရတရားအဖြစ်အတိအမှတ်ပြုခံရရေးအတွက်တတမန်နီးရအပြိုင်ကြိုးပမ်းခဲ့ကြတာပါ။အာဏာသိမ်းမှုနှစ်နှစ်ကျော်ကြာလာတဲ့အချိန်မှာရွေးကောက်ခံကိုယ်စားလှယ်တွေဦးဆောင်တဲ့ NUG ဟာနိုင်ငံတကာတတမန်ဆက်ဆံရေးမှာအသာစီးရလာပြီးတော့အင်အားကြီးအနောက်နိုင်ငံတွေရဲ့ပေါ်ပေါ်ထင်ထင်အားပေးမှုကိုရရှိလာတာဖြစ်ပါတယ်။စင်ကာပူအနေနဲ့မြန်မာနိုင်ငံကိုစစ်လက်နက်မရောင်းတာနှစ်ပေါင်းများစွာကြာမြင့်နေပြီဖြစ်တယ်လို့မြန်မာကိုလက်နက်ရောင်းချတာကိုလည်းတားမြစ်ထားတယ်လို့စင်ကာပူနိုင်ငံခြားရေးဝန်ကြီး Vivian Balakrishnan ကပြောကြားလိုက်ပါတယ်။ CNN သတင်းမှဖော်ပြချက်အရ February 14ရက်ကစင်ကာပူလွှတ်တော်မှလွှတ်တော်အမတ် Dennis Tapp ရဲ့ပြီးခဲ့တဲ့ January 16ရက်ကထုတ်ပြန်ခဲ့တဲ့ SACM လို့ခေါ်တဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီရဲ့အစီရင်ခံစာမှာမြန်မာနိုင်ငံကိုစစ်လက်နက်ပစ္စည်းတွေနဲ့ထုတ်လုပ်တဲ့ကုန်ကြမ်းတွေအတွက်တည်ယူပို့ဆောင်တဲ့နေရာမှာစင်ကာပူဟာမဟာဗျူဟာမြောက်ဖြတ်တန်းတဲ့နိုင်ငံတဲပါဝင်နေတယ်လို့ထည့်သွင်းဖော်ပြခဲ့တာနဲ့ပတ်သက်လို့မေးခဲ့တဲ့အပေါ်မှာဝန်ကြီး Vivian ကအဲ့လိုပြန်ဖြေခဲ့တာပါအစီရင်ခံစာပါအချက်အရလက်နက်လွှဲပြောင်းမှုဆိုင်ရာတားမြစ်ချက်တွေကိုလိုက်နာမှုရှိမရှိသေချာစေဖို့အတွက်အစီရင်ခံစာမှာပါနေတဲ့စင်ကာပူကုမ္ပဏီတွေကိုအာဏာပိုင်တွေစစ်ဆေးတာရှိမရှိလဲလွတ်တော်အမတ်မစ္စတာတန်ကမေးခဲ့တာပါ January 16ရက်ကထွက်ခဲ့တဲ့အစီရင်ခံစာပါအချက်အရစင်ကာပူအနေနဲ့ January 16ရက်ကထွက်ခဲ့တဲ့အစီရင်ခံစာပါအချက်ကို January 18ရက်မှာစင်ကာပူနိုင်ငံအနေနဲ့မြန်မာစစ်တပ်ကိုလက်နက်ဒါမှမဟုတ်ကုန်ကြမ်းတွေလွှဲပြောင်းတည်ဆောင်ပေးတာကိုတားမြစ်ထားပြီးခွင့်မပြုကြောင်းတုံ့ပြန်ခဲ့တယ်လို့လဲစင်ကာပူနိုင်ငံခြားရေးဝန်ကြီး Vivian ကဖြေကြားပါတယ်။မြန်မာစစ်တပ်ဟာလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့တရုတ်နဲ့ရုရှားကုလသမဂ္ဂအဖွဲ့ဝင်ဖြစ်တဲ့အိန္ဒိယ၊ဘယ်လာရုစ်၊ယူကရိန်း၊ Israel ၊ Serbia ၊ Pakistan နဲ့တောင်ကိုရီးယားနိုင်ငံတွေစီကနေလက်နက်ပစ္စည်းတွေဝယ်ယူရရှိနေတယ်လို့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ် Mr. Tom Andrew ရဲ့2022ခုနှစ် February လကထုတ်တဲ့အစီရင်ခံစာမှာဖော်ပြခဲ့ပါတယ်ရှင်2023ခုနှစ်မှာကမ္ဘာတဝန်းမှာစားတောက်ကုန်စည်းနှုန်းတွေပုံမှန်မြင့်တက်လာနိုင်ဖွယ်ရှိနေတယ်လို့သိရပါတယ်
ဒီသတင်းအပြည့်စုံကိုမရွှေကြည်ကတင်ဆက်ပေးမှာပါရှင်။ကမ္ဘာတဝန်းရှိဈေးဝယ်သူတွေဟာ2022ခုနှစ်မှာ၎င်းတို့ပေးချေခဲ့တဲ့စားတောက်ကုန်ဈေးနှုန်းတွေထက်ယခုနှစ်မှာပိုမိုပေးချေရနိုင်ပွဲရှိကြောင်းလက်လီလက်ကားရောင်းချသူများလူသုံးကုန်ပစ္စည်းကုမ္ပဏီများနဲ့ရင်းနှီးမြှုပ်နှံသူတွေကိုကိုးကားပြီးရိုက်တာသတင်းဌာနကဖော်ပြခဲ့ပါတယ်။2022ခုနှစ်မှာကိုဗစ် -19 ရောဂါစတင်ဖြစ်ပွားကြတဲ့ကလက်လီလက်ကားရောင်းချသူတွေနဲ့စားတောက်ကုန်ထုတ်လုပ်သူတွေကြားမှာဈေးနှုန်းညှိနှိုင်းမှုအခက်အခဲတွေဖြစ်ပွားခဲ့ပြီးတစ်နှစ်ကျော်အထိကြာမြင့်နေပြီဖြစ်ကြောင်းအစီအင်ခံစာထဲမှာဖော်ပြထားပါတယ်။အခြေခံစားတောက်ကုန်ဈေးနှုန်းများတချိန်ထိုးမြင့်တက်လာခြင်းဟာဥရောပသမဂ္ဂနဲ့ဗြိတိန်နိုင်ငံအကြားလူနေမှုစရိတ်အကျပ်အတည်းကိုပိုမိုဆိုးဝါးစေပြီးတော့2022ခုနှစ်မှာအခြေအနေများပိုမိုဆိုးဝါးလာကြောင်းသိရပါတယ်။ဗြိတိန်နိုင်ငံတွေဟာယခုနှစ်ဇန်နဝါရီလ22ရက်အထိလေးပတ်တာကာလအတွင်းစားတောက်ကုန်များအတွက်ပိုမိုပေးဆောင်ခဲ့ရပြီးပြီးခဲ့တဲ့နှစ်အလားတူကာလနဲ့နှိုင်းယှဉ်မဲ့ဆိုပါက16.9% ရာခိုင်နှုန်းပုံမူပေးဆောင်ခဲ့ရကြောင်းသုတေသနကုမ္ပဏီကန်တာရဲ့အချက်လက်တွေရသိရပါဗျ။ဒါအပြင်နေအိမ်ကော်ဖီဆိုင်များနဲ့စားတောက်ဆိုင်တွေမှာစားတဲ့အစားအစာတွေပါဝင်နေအမေရိကန်အစားအစာအညွန်ကိန်းဟာလည်းပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာ10.4%ရာခိုင်နှုန်းမြင့်တက်လာခဲ့ကြောင်းသိရပါဗျ။စားနပ်ရိက္ခာကုမ္ပဏီ Nestle ရဲ့ CEO ဖြစ်သူ Max Schneider ကကုမ္ပဏီဟာစားသုံးသူများထံမပေးပို့ရသေးတဲ့စားတောက်ကုန်ထုတ်လုပ်မှုကုန်ကြမ်းဈေးများကာမိစေဖို့အတွက်ယခုနှစ်မှာထုတ်ကုန်တွေရဲ့ဈေးနှုန်းတွေကိုထပ်မံတိုးမြှင့်ရမှာဖြစ်ကြောင်းပြီးခဲ့တဲ့သတင်းပတ်မှာသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။စားတောက်ကုန်များထုတ်လုပ်တဲ့လုပ်ငန်းတွေဟာ၎င်းတို့ရဲ့အမြတ်အစွန်းတွေကိုပြန်လည်ရရှိတဲ့အချိန်တည်းဈေးနှုန်းများကိုဆက်လက်မြင့်တင်သွားနိုင်ပွဲရှိကြောင်းစီးပွားရေးသုတေသီတွေကသုံးသပ်ထားပါတယ်။မြန်မာနိုင်ငံအာနာသိန်းစစ်ကောင်စီရဲ့ဖမ်းဆီးမှုကိုခံခဲ့ရဖူးသူဂျပန်သတင်းထောက်မစ္စတာယူကီကီတာဇူကီနဲ့ဂျပန်လူမျိုးမှတ်တမ်းရုပ်ရှင်ရိုက်ကူးသူမစ္စတာတိုရိုကူဘူတာရိုစီစဉ်တဲ့ဒေါကျူအေတန်ပရောဂျက်ကိုဖေဖော်ဝါရီလ၁ရက်ကစတင်ပြုလုပ်ခဲ့ကြောင်းသူတို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာစစ်တပ်ဟာအာနာသိန်းမှုနှစ်နှစ်ကျော်ကြာလာခဲ့ပြီးသတင်းသမားတွေရုပ်ရှင်ရိုက်ကူးသူတွေအနုပညာရှင်တွေအပါအဝင်ဖန်တီးရှင်အများပြားဟာစစ်တပ်ရဲ့ဖိနှိပ်မှုကြောင့်ပြည်တွင်းကထွက်ပြေးတန်းရှောင်ခဲ့ရပြီးလက်ရှိချိန်ထိခက်ခဲတဲ့အခြေအနေမှာရှိနေဆဲဖြစ်ပါတယ်။ဒါပေမဲ့သူတို့ဟာပုံအောင်လှုပ်ရှားနေထိုင်ရပေမဲ့လည်းသတင်းအချက်လက်တွေကိုဆက်လက်ဖြန့်ဝေလဲရှိနေတဲ့အတွက်အဲ့ဒီအချက်လက်တွေနဲ့ဖန်တီးမှုအနုပညာတွေကိုဂျပန်နိုင်ငံကိုမိတ်ဆက်ပေးဖို့နဲ့ပံ့ပိုးပေးဖို့ရည်ရွယ်ချက်နဲ့ဒေါကျူအေတန်ကိုလှုပ်ဆောင်ရတာလို့သိရပါတယ်။အဆိုပါဒေါကျူအေတန်မှာမြန်မာဗီဒီယိုတွေကိုဂျပန်ဘာသာကိုဘာသာပြန်ထားမှာဖြစ်ပြီးဝက်ဘ်ဆိုက်ကိုဝင်ရောက်ကြည့်ရှုသူတွေဟာလည်းဖန်တီးသူစာရေးဆရာတွေစီကိုလှူဒန်းမှုပြုလုပ်နိုင်မှာဖြစ်ပါတယ်။လက်ရှိမှာအဲ့ဒီ project ကိုအနုပညာဖန်တီးသူ3ဦးနဲ့စတင်လှုပ်ဆောင်နေပြီးနောက်ထပ်အနုပညာရှင်တွေလည်းပါဝင်နိုင်ဖို့ရည်ရွယ်ထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒေါကျူအေတန်စီစဉ်သူမစ္စတာဂီတာဆူမီနဲ့မစ္စတာတိုရိုကူဘူတာတို့ဟာစစ်ကောင်စီရဲ့ဖမ်းဆီးမှုကိုခံခဲ့ရပြီးနောက်သူတို့ပြန်လည်လွတ်မြောက်လာချိန်မှာမြန်မာနိုင်ငံရဲ့ဒီမိုကရေစီနဲ့ငြိမ်းချမ်းရေးအတွက်မြန်မာပြည်သူပြည်သားတွေနဲ့အတူပူးပေါင်းပါဝင်ဖို့ရည်ရွယ်ချက်နဲ့ဒေါကျူအေတန် project ကိုစီစဉ်ဖန်တီးခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့မှာရှိတဲ့ခမရ384တပ်ရင်းအနီးမှာမိုင်းနှင်းမိလို့အမျိုးသားတုပ်6တဖက်ပြတ်တောက်ဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။မနေ့ကဖေဖော်ဝါရီလ15ရက်မနက်10:00ကျော်ခန့်မှာဥဇော်မိုးလွင်41နှစ်နဲ့မောင်လှဝင်40နှစ်တို့ဟာကြောက်တော်မြို့ခမရ384တပ်ရင်းအနီးမှာထင်းကောက်နေခဲ့တာပါလက်မတော်ရက်ွက်နေသူဥဇော်မိုးလွင်ဟာတပ်ရင်းခြံစည်ုပ်ပြင်ပမှာရှိတဲ့အပင်အောက်မှာအရိတ်ခိတခိုနေစဉ်မိုင်းနှင်းမိလို့6တဖက်ဆုံးရှုံးခဲ့ရတာဖြစ်ကြောင်းဆိုပါတယ်ခမရ384တပ်ရင်းမှာလူနေရက်ွက်နေမှာသိရှိပြီးတိုက်ခိုက်ခံရမှာကိုစိုးရိမ်နေတဲ့အခုလုံမိုင်းထောင်ထားတာဖြစ်နိုင်ကြောင်းဒေသခံတချို့ကသုံးသပ်ပါတယ်။မိုင်းပေါက်ကွဲမှုကြောင့်ဥဇော်မိုးလွင်ရဲ့ညာဘက်ခြေထောက်တစ်ပိုင်းလုံးဝပြတ်တောက်သွားပြီးမျက်နှာနဲ့လက်ဖြံတို့မှလည်းဒဏ်ရာအနှဲငယ်ရရှိခဲ့ကြောင်းဆိုပါတယ်။အဲဒီနောက်ကြောက်တော်ဆေးရုံမှာစိတ်ကူတမှုခံယူခဲ့ပြီးဒဏ်ရာပြင်းထန်တဲ့အတွက်ညနေ၄နာရီခွဲမှာဖြူစင်မေတ္တာပရာဟိတအတင်းကစစ်တွေဆေးရုံကိုပို့ဆောင်ခဲ့ရပါတယ်။ရခိုင်ပြည်နယ်မှာ2023ခုနှစ်ဇန်နဝါရီလနဲ့အခုဖေဖော်ဝါရီလ15ရက်နေ့ထိမြေမြုပ်မိုင်းနဲ့စစ်ကြံလက်နက်ကြောင့်တေဆုံးဒဏ်ရာရရှိခဲ့သူ10ဦးခန့်အထိရှိနေကြောင်းဒေတာတွင်မီဒီယာတွေရဲ့ဖော်ပြချက်အရသိရပါတယ်ရှင်။2035ခုနှစ်မှာဓာတ်ဆီကားတွေရောင်းချမှုကိုအဆုံးသတ်ဖို့ဥရောပပါလီမန်ကမဲခွဲဆုံးဖြတ်လိုက်ပါတယ်။
ဒီသတင်းပြည်စုံကိုကိုနှွေဦးမောင်ကတင်ဆက်ပေးမှာပါရှင်ဥရောပပါလီမန်က2035ခုနှစ်မှာကာဗွန်ထုတ်လွှတ်တဲ့ဒက်စီနဲ့ဒီဇယ်ကားတွေထုတ်လွှတ်ရောင်းချမှုကိုတားမြစ်ဖို့ဖေဖော်ဝါရီလ14ရက်အင်္ဂါနေ့ကမဲခွဲဆုံးဖြတ်ခဲ့ပြီးဥပဒေပြုရေးအတွက်နောက်ဆုံးအတားအဆီးကိုရှင်းလင်းခဲ့ပါတယ်။ EU အဖွဲ့ဝင်နိုင်ငံတွေဟာအဆိုပါဥပဒေကိုအတည်ပြုထားခဲ့ပြီးဖြစ်ပေမဲ့ပါလီမန်ရဲ့အကြီးဆုံးအဖွဲ့အစည်းဖြစ်တဲ့ရှေးယိုဇွဲပါလီမန်အမတ်တွေရဲ့စန့်ကျင်မှုတွေကိုကြော်ဖြတ်ပြီးယခုအခါမှာဥပဒေတရက်အဖြစ်တရားဝင်အတည်ပြုနိုင်တော့မှာဖြစ်ပါတယ်။ဆိုပါဥပဒေမူကြမ်းကိုထောက်ခံသူတွေကဒါဟာဥရောပကားထုတ်လုပ်သူတွေကိုကာဗွန်ထုတ်လုပ်မှုလုံးဝကင်းစင်တဲ့လျှက်စစ်ကားများထုတ်လုပ်ဖို့အချိန်ကာလကိုရှင်းရှင်းလင်းလင်းသတ်မှတ်ပေးလိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။ဒီဥပဒေမူကြမ်းဟာ2050ခုနှစ်မှာဖန်လောင်းဒန်းငွေထုတ်လုပ်မှုလုံးဝကင်းစင်တဲ့စီးပွားရေးဖြစ်လာစေဖို့ဥရောပတမကရဲ့အလန်းကျယ်တဲ့အစီအစဉ်ကိုပံ့ပိုးပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကနေဒီနှစ်ကုန်အထိအောင်တရုတ်နိုင်ငံကလျှက်စစ်ကားအမျိုးအစားပေါင်း80ကိုနိုင်ငံတကာဈေးကွက်စီပို့ဆောင်နိုင်ခဲ့ပြီဆိုတာကိုသတိပေးပါရစေလို့ EU ဒုဥက္ကဋ္ဌ Frantin Mamman ကပါလီမန်ကိုသတိပေးလိုက်ပါတယ်။ဒီဥပဒေမူကြမ်းကို stretch bar ချညီလာခံမှာထောက်ခံမဲ296မဲကြားနေမဲ21မဲနဲ့အတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်ကြီးရွာတွေကိုစစ်ကောင်စီတပ်ကစစ်တောင်းထိုးဝင်ပြီးပြူစောထီလက်နက်ကိုင်တွေကအကြမ်းဖက်လူရက်နေလို့အပြစ်မဲ့အရက်သားပြည်သူတပေါင်းကျော်ထွက်ပြေးသိမ်းရှောင်နေကြရကြောင်းသတင်းရရှိပါရယ်။မနက်အစောကြီးစစ်တပ်ကစစ်တောင်းထိုးလာတဲ့ဒေသခံတွေကရင်မဆိုင်ချင်လို့ရှောင်ထွက်သွားကြတယ်။အဲ့မှာပြူစောထီတွေကလူမရှိတော့တဲ့အိမ်တွေကပစ္စည်းတွေကိုလှဲတွေနဲ့လာတဲသွားတယ်။အခုစစ်တပ်ကပြူစခန်းမှာအထိုင်ချထားလို့ဘယ်သူမှအိမ်မပြန်ရဲကြဘူးလို့ဒေသခံတဦးကပြောပါရယ်။ပလဲမြို့ရင်းကနေမနေ့ကဖေဖော်ဝါရီလ15ရက်မနက်9နာရီခန့်ကထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းတစ်ခုကြောင့်အင်ဂျင်စုဂျိုးကြဦးလော်ကားလက်ပကန်နွယ်ရှောက်မှွေတုံကန်ကြီးကန်ပေါက်ကုတ်ကုတ်ကုံညောင်ကုံဖိုကုံလိန်ကုံရွာထင်ရွာသာစတဲ့ပလဲမြို့နယ်မှာရှိတဲ့ကျေးရွာပေါင်း14ရွာကအပြစ်မဲ့အရက်သားပြည်သူတပေါင်းကျော်ထွက်ပြေးသိမ်းရှောင်နေကြရခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်အခုတခါမှာတော့မနက်7နာရီထိရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး၊စက်သုံးစီဈေးနဲ့စားအုံးစီဈေးတွေကိုတင်ဆက်ပေးချင်ပါသေးတယ်။ဒီကြောင်းကိုတော့မမေတူကတင်ဆက်ပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်ဈေး2100ကျပ်၊ပြည်ပရောင်လုံသားလာစာနှုန်း2880ကျပ်၊ပြင်ပပေါက်ဈေး2860ကျပ်စင်ကာပူဒေါ်လာကိုစကောင်စီတက်မှတ်စီ 1,594.4 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 2,165 ကျပ်ပြင်ပပေါက်စီ 2,165 ကျပ်ဥရောပဒရူရိုကိုစကောင်စီတက်မှတ်စီ 2,252 ကျပ်ပြည်ပရောင်လုံသားလာစာနှုန်း 3,089 ကျပ်ပြင်ပပေါက်စီ 3,060 ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်စီ 61.19 ကျပ်ပြင်ပပေါက်စီ 85 ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ 429.82 ကျပ်ပြင်ပပေါက်စီ 690 ကျပ်ပေါက်စီရှိပါတယ်ဖော်ပြပါငွေလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီတက်မှတ်စီ 23,600 ကျပ်ရွှေကုန်းတဲ့အတင်းတက်မှတ်စီ 23,600 ကျပ်ပြင်ပပေါက်စီ 28,600 ကျပ်15ပိတ်တစ်ချက်သားကိုစကောင်စီတက်မှတ်စီ 23,812 ကျပ်ရှိကုန်တဲ့အတင်းသက်မဲ့စေ320နဲ့28812ကျပ်ပြင်ပပေါက်စေ26812250ကျပ်ပေါက်စေရှိပါတယ်။ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်စက်သုံးစီဈေးနှုန်းတွေကတော့ဒီဇယ်တစ်လီတာကို2295ကျပ်ပရီမီယံဒီဇယ်တလီတာကို2355ကျပ်အောက်တိန်92တလီတာကို2165ကျပ်အောက်တိန်95တလီတာကို2230ကျပ်ပေါက်ဈေးရှိပါတယ်
ဖော်ပြပါဇီနုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစာအုံးစီဈေးနှုန်းတွေကတော့စာအုံးစီတပိတ္တကိုစကောင်ချီတက်မှတ်ဈေး4,800ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ9,000ကျပ်ကြားပေါက်ဈေးရှိနေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မီဇမနျူးစ်အဝါမီဇမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်